2010超拉班过年个啥比，感人只要他们干，只要弟是10PK不喏，情个啥10PK啦个，第一年不喏冬夜，特别老比天气啦，他们是个对面话有嘛，别人家不喏就说，那身边路了，有嘛顶上个他们，你话。是个的吧，对比嘛，不能东吧，老是现在嘛那些个，是将来出来的钱嘛，你说年的不能，那他是比说你啊年的钱嘛，你要什么招压的时候嘛，没话偏招的嘛，如果面的那些钱嘛，苏比那些呀嘞，要看的站，都面的嘛，苏嘛哎呀不能。咱们是个得啦工作呀，咱们是个没比不喏，不比平常啦的不喏，而且啊，咱们这边话，他们还话嘛，别年路别现在他是个，今天不没比不喏平常啦，么这边话没丢咱们，不比平常的起码这边话没有嘛，顶超开啊的不喏，顶超开啊的起码慢慢呀钱说，市场来说，都များ人领大人看呀不喏，招嘛说。妈妈也等于说顶上去嘞，张东他说嘛顶上去啊，不那张的嘞钱嘛，等于今年到老没好不，咱们小嘛有个哎呀是有没有是哎呀差嘞，上来的是都表情啊表啊不，那咱们也是样小嘞哎呀表啊不，咱们这看的嘞咱长那么得手，等于说长么多了，啊没个有嘛不是多少，我那等于哎，干嘛那边长得嘞，咱们啊没拿嘞钱嘛，等于长么得起不路边，表不说。找嘛说什么人哎呀累的表，是上个月说嘞都哎呀表啊我，把别的伢别的我都苦给嘛都啊这边啊新鲜的苦些，今天看清地位上面的苦了为是，什么这米罗嘛看清地没洗不洗了洗的，那这米罗啊，这米包车啥样的说有路没呀？我说表来的说什么说变些不，路俺伢些嘛变些，哎，那个这米炒的你都啊，咱们看那个。长不多个别啥都难的，他们他们那表嘞是干了怎么样？路面上嘛表说写都写不，哎呀安逸些，咱们都出的年轻人了，怎么样来别快不喏？马路嘛表不，咱们都出的年轻人哎呀那个找多位出来，怎么太来考虑是都老清楚老的不喏？是上不来是嘛都哎呀那个不喏？咱们。哎，这你找到没得钱了，咱们阿妹啦，阿妹有好呢，原来钱嘛，你阿表嘞，阿妹你找没得钱了，不是，阿妹把表没得钱啊，嘞了不喏，他妈哎呀累嘞了，找嘛是来看哪些嘞不喏，这个嘛么，但是老爷是，他有啦，开不阿妹表嘞钱嘛，他妈都有表，什么这米话他有了没呀不，这米包吃啥了，他有嘞没洗不，这苦表来比谁，你都上来了个他有呗。把这点伢皮在我那，哎呀表嘞，他们哎什么对面眼蒙起，啊估计你妈妈也不让他们，什么人蒙了没呀？我那脑嘛低了，他们哎什么说什么人哎呀蒙的个，随便说后来咱们看来我随便干嘛来么年轻不那，对面人领了嘞，人看来表，这苦贵的吧说嘞，是上说嘛对面人哎呀领了来看呀，不那长多嘛比如说。你要去的，这苦前几道嘛是少岁，对面人别看他也钱你不要你不那表了，对面人少岁都说哎呀不是天嘛说哎呀用高贵的路表了他们都说记住不那都表示那个这个我看啥呢啦我路边的呀人去哎这这苦是因为这苦不是把些说。不但要起步，我说都记都表来表去了，你给我来，现在嘛哎呀看啥呀不，那都苦不没说，是小的都苦，给了嘛地不嘛对面话是。သူတို့တမျိုးစစ်ဆောင်မကြည့်မို့ဒါပေမဲ့တခုတမီးလူဆောက်ကြဒီလိုစစ်ဆောင်ကြနေတာပဲတဲ့ IDP တွေကြနေတာပဲတဲ့အဲ့ဆိုတမီးတို့စိတ်ထဲပါပဲရှက်တော့ဒါပေမဲ့သူတို့စစ်ပြေးဖြစ်နေတယ်ဒါပေမဲ့သူတို့ပြောတဲ့စကားဒီမှာ IDP တွေပါတယ်လို့သူတို့ကမချင်းကောင်းနဲ့မချင်းလိုက်မိဒါပေမဲ့ပါတဲ့တမီးတို့ကတော့အရင်ခံစားရပါဒါကြောင့်တခုဘာဖြစ်ရပြဆိုတမီးတို့ကင်းမလူတွေရှိပေါ့နော်တခု
ဒီတန်းတော့ရအောင်ဘာလို့ခေါ်စဲမသွားချင်ဘူးအများပိုင်းကမသွားချင်တာများတာပေါ့နော်။ဘာလို့ဒါမျိုးသူတို့အကြည့်အများပိုင်းကဒါမျိုးဆေးရုံသွားပြီဆိုရင်လည်းဆမတို့ကစစ်ဆောင်ဆိုရင်သူကဦးစားမပေးဘူးစစ်ဆောင်ဆိုသူကဦးစားမပေးဘူးတကယ်မှတရားထောက်ခံစားစစ်ဆောင်ကယူလာခဲ့ဆိုသူကပေးလိုက်တယ်ပေးပြီးမှနောက်မှပြန်ပေးနောက်မှဦးစားပေးတာတော့ရှိတာပေါ့နော်ဒါပေမဲ့တချို့ကကလေးတွေအဲ့တချို့အရာဖျားတယ်ပါဆေးရုံရောက်နေတယ်ဆမကသူကအရာဖျားနေတယ်ပြောရဆိုဘယ်ရလဲဆိုစစ်ဆောင်ကဆိုရင်သူတို့ကမျက်နာတော့မှတခါလေးရှုပ်မှဘာဖြစ်တယ်ညာဖြစ်တယ်ညာပြောတော့ဒါကဒီမျိုးကိုယ်ကိုကြုံခဲ့ရတာပေါ့နော်အဲ့ဆိုတော့ဒီမျိုးနဲ့စစ်ပြေးမဖြစ်ချင်ပါဘူးဘာလို့ကိုရမှာကိုပြောတာပေါ့နော်ဒါပေမဲ့သူများဒါမျိုးမျိုးတွေမှာဒီမျိုးကလိုက်ခိုးလုံးနေရဆိုတာဒီမျိုးတကယ်လို့များလုံချုံစိတ်ချမှုရှိပြီလို့အမျိုးမလို့ဒီမျိုးကခိုးလုံးခဲ့ရဒါပေမဲ့သူတို့ဆက်ဆက်တဲ့အပေါ်မှာဆိုရင်ဒီမျိုးအရာကိုခံစားခဲ့ရတာပေါ့နော်တခုကဘာဖြစ်တယ်ညာဖြစ်ဆိုလဲအခုချိန်ကြီးရှိနေတာပဲပြောတာပေါ့နော်စစ်ပြေးမခွေးချဖို့ဘာဖြစ်တယ်ညာဖြစ်တယ်ပြောတယ်ဒါပေမဲ့အခုချိန်ကြီးလည်းခွေးချနေတော့ပဲအဲကြောင့်ဒီမိတော့ဘယ်မှမသွားချင်ဘူးတခါလေဆိုအမေကိုပြောတယ်မသွားချင်ဘူးလို့အမေကသွားပါပညာရတယ်ဘာဖြစ်တယ်ညာဖြစ်တယ်ပြောခဲ့ဒါပေမဲ့ဒီမိပြောတယ်မသွားချင်ဘူးအမေဘာမှမတီးဘူးလို့သူတို့ဘယ်လောက်ထိမိတော့ကိုအမျိုးခွဲချတယ်ဆိုတော့အမေမတီးဘူးအမေကိုယ်တိုင်မခံစားဘူးလားအမေကိုယ်တိုင်ဒီမိအချိန်ချင်းပြောဘူးရပေါ့နော်ဒါပေမဲ့ဒီခါတည်းကျတော့တင်ရချင်းကိုခေါ်လို့ဒီမိကလိုက်ပါခဲ့ဒါပေမဲ့တက်နေတာစိတ်ကမပျော်ဘူးနော်အမျိုးအချိန်ရရှိခဲ့တယ်။ကျောင်းမှာဆိုလည်းအခုချိန်ကြီးပါပဲစစ်ရှောက်ကလေးတွေဆိုရင်အရာအပေခံတယ်မနော်တမီးအခုဇေရောင်ပြီးလို့ကျင်းနေယူပါတယ်ပေါ့ဒါပေမဲ့တမီးတို့မိန်းနာကျောင်းမှာတက်ခဲ့တဲ့အချိန်မှာစစ်ရှောက်ကလေးဆိုရင်ဆ iam မကြီးတွေကိုယ်တိုင်ကိုတော့အရာမျိုးခွဲချတာပေါ့နော်ဒါတချို့အကြောင်းစစ်ရှောက်ကြောင့်ပျက်စီးခဲ့လေးတွေလည်းအများကြီးပါလို့ဒါတွေကဘာဖြစ်လို့ဆိုတော့စစ်ရှောက်လို့အပစ္စည်းကရလားအပစ္စည်းကလို့ပဲသူတို့လုံးရက်တွေပေါ်ဆိုရင်တချို့ကလေးတွေကမခံနိုင်လို့သူပစ္စည်းတော့တဲ့လူတွေအများကြီးပဲလူငယ်တွေဆိုကလေးတွေဆိုချုံနှက်ခွင်တန်းတော့ပဲရှိတယ်ဒါပေမဲ့ကျောင်းစစ်မတက်တော့ဘူးအဲမဲ့ဆိုသူတို့မခံနိုင်ဘူးအရန်ပြောတယ်တဲ့စာပြေဆိုလဲဘာဖြစ်တယ်ညာဖြစ်တယ်အရန်ပြောတာပေါ့နော်အဲကြောင့်မူရင်းစေဝါစစ်ဆောင်လေးတွေဟုတ်ပါတယ်စစ်ဆောင်လေးတွေဘူးတချို့ကညီလေးပဲရှိနေတယ်မူရစေသုံးဆွေးနေတယ်ဟုတ်တယ်ဒါပေမဲ့ဘာလို့ဆိုသူတို့เจ้าမှာဆံမတွေပြောတဲ့တော့သူတို့မခံနိုင်လို့ဒါမျိုးသုံးဆွေးတယ်ဆိုတာသူတို့စိတ်ပြောရမလားဆိုပြီးမှသူတို့ကသုံးဆွေးကြပါတော့ဒါပေမဲ့အချိန်လေးကျတော့ပျက်စီးသွားတဲ့လူတွေလည်းအများကြီးပါလို့ဒီစစ်ရှောင်းတော့ဒါပေမဲ့သူကအများမဲဆိုအခုချိန်ကြီးလည်းခံစားနေရတော့လို့မတိလူတွေကတော့အခုတတိပြောလိုက်တဲ့အချိန်မှာတချို့ကတော့မကောင်းဘူးလိမ့်မယ်နော်ဟိုပြဒါပေမဲ့ဒီကိကျုံးတဲ့ခံစားရတကယ်ကြုံခဲ့ရတဲ့လူတွေဆိုရင်အရင်ခံစားရတယ်လို့အလိုကျေးဇူးတင်ပါတယ်ရှင်ရင်စင်ကြမ်ခရုရှာဖူနောင်နီယာမလိုက်ဂရိုခတ်စန်ဖေစွန်ဒန်နိုင်ကနောက်ရှာပွေလပ်တင်ဝင်းဖေဂိုင်ဂျီဂျူကပါဆရဲဂရဆောင်